Hello အားလုံးပဲဒီနေ့မှာကျွန်တော်က 40R Global Software Only Global Chain ရပါတော့ကျွန်တော်နောက်ဖုံးခါကြမလို့ဝင်းဒီမသုံးဝင်းနဲ့ Global Chain တွေနည်းနည်းပြပြချင်တယ်ပေါ့နော်ဒါတွေက line ပေါ်မှာလည်းပြန့်နေပါပြီเนาะတချို့ဆိုတူးတွေပါရေးပြီးတော့ပေးရလည်းရှိရဲကျွန်တော်သိသလောက်လေးပြန်လဲမျှဝေပေးတာပေါ့နော်တီးပြီးသားမကြည့်ချင်ဘူးဆိုလဲကြော်သွားလို့ရပါတယ်เนาะမသိသေးဘူးသေချာမသိသေးဘူးဆိုတော့လိုက်ကြည့်လို့ရပါတယ်အဲ့တော့ဒီကောင်တွေကဘယ်ကစလဲဆိုတော့ကျွန်တော်တို့အရင်တော့ဒီ 40R တွေဒီ OPCAS method တွေ OPCAS method သုံးပြီးတော့ချိန်တာပေါ့နော်အဲချိန်မယ်ဆိုရင်ကျွန်တော် IC ခွာရတယ်ပေါ့နော် IC ခွာပြီးတော့ပေါက်တဲ့ထဲ GPT ပြင်ရေးပြီးရင်ကျွန်တော်တို့ ABS အထိုးပြီးတော့ Facebook ကနေ Global Firmware ရေးကြတယ်ပေါ့နော်ဒါပေမဲ့ခုနောက်ပိုင်းကျတော့ကျွန်တော်တို့က IC ခွာကြမလို့တော့ဘဲနဲ့ကျွန်တော် software only chain တွေပေါ်လာတယ်ပေါ့နော်ဒီကကျွန်တော်ဟို SMD CD unload တဲ့နေကြောက်ကြမှာပါSMD CD unload တဲ့ကျွန်တော်တို့ Facebook ကနေ permission ယူပြီးတော့ DD command သုံးပြီးတော့ ADB ကနေပြီးတော့ unlock file သွင်းတယ်ပေါ့နော်ဒီကတော့DD command သုံးမယ်ဆိုရင်တော့ကျွန်တော်တို့က root access လိုရပေါ့နော်ဒါပေမဲ့ तू က HyperWord 3မှာ firmware back error လေးကြောင့်ယူပေါက်လေးဖြစ်နေရပါတော့အဲဒီယူပေါက်လေးကနေတစ်ချိန်ကျွန်တော်တို့က Facebook ကနေပြီးတော့ permission လိုက်တဲ့အခါမှာဖုန်းက root access ရှိတယ်ဆိုတဲ့သဘောပေါ့ပြီးတော့မှကျွန်တော်တို့ ADB ကနေ unlock file သွင်းတယ်ပေါ့နော်အဲ့ဒါ SMD CD မှာအခုလဲအဲ့ဒီ SMD CD ရဲ့ command ပဲပေါ့နော်ဒါကိုပဲယူသုံးတာကျွန်တော်တို့ 40R တွေမှာလဲ HyperWord 3မှာဒီ back error လေးပါတယ်တဲ့ကြောင့်ကျွန်တော်တို့က Facebook ကနေ permission ရတဲ့အခါမှာပြီးတော့ကိုရှိမှလည်း error ရှိမယ်ဆိုလို့ရှိရင် permission ရတဲ့အခါမှာ ADB ကနေပြီးတော့ကျွန်တော်တို့ တက် unlock လုပ်ဖို့အတွက် error နဲ့ ABA လေးကိုအစားထိုးတယ်ထိုးပြီးတော့ကျွန်တော်တို့ Facebook ကနေပြီးတော့ global chain တယ်ပေါ့နော်နောက်ပုံဖွင့်ကြမလို့တော့ဘူးအဲ့ဒါလေးနဲ့ပတ်သက်ပြီးကျွန်တော်နည်းနည်းပြောပြချင်တယ်ပေါ့နော် 40R ကိုပဲဥပမာထားပြီးပြောပြအောင်ပေါ့နော်တခြားအလုံးတွေမရဘူးဆိုတခြားအလုံးတွေလည်းရရနော်ဒီနည်းတိုင်းပဲဒီကဘာလို့လဲဆိုတော့ Facebook ကနေ permission ရမယ်နော် root access ပေါ့ permission ရမယ်ဆိုလို့ရှိရင်ပြီးတော့ကိုရှိမှလည်းကိုချိန်မဲ့ဖုန်းရဲ့ ENG လုံးရှိမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီနည်းတိုင်းပဲနောက်ဘုံခွာကြမလို့ပဲနဲ့ software method နဲ့ global chain လို့ရပါတော့အခုကျွန်တော်ရှိမှာက 40R တစ်လုံးရှိတယ်ပေါ့နော်သူက HyperWord 3ပဲ HyperWord 2မှာတော့ permission မရဘူးပေါ့နော်အဲ့တော့ကျွန်တော်3 ODE ပေးလိုက်တယ်ပြီးပြီးတော့အခု Word 3ရောက်တဲ့ခါမှာ first one နေ permission ရတယ်ပေါ့နော်အဲ့ဒါလေးကျွန်တော်တစ်ခါလေးဒီမှာဆန်းပြမယ်နော်ကျွန်တော်တော့ဒီမှာ secret လေးရေးတာပေါ့နော်ဒီမှာရှိရဲ secret လေးရေးတာဒီမှာဒီသုံးခုလုံးအတူတူပဲเนาะကျွန်တော် test လုပ်လာတာမဟုတ်ဒီနှစ်ကောင်တော့မသုံးတော့ကျွန်တော်ဒီကောင်လေးပဲသုံးပြမယ်နောက်တစ်ခါမှာကျွန်တော်ဒီကောင်ကိုရှင်းနှိပ်ပြီးလို့ရှိရင်ဒီမှာသူက page 3ခုပါတယ်ပေါ့နော် page 3ခုပါတယ်ဒီကတော့တက်အောင်လုပ်တာပေါ့ကျွန်တော်တို့ AB ရဲ့စာထုတ်ပြီးတက်အောင်လုပ်တာကျွန်တော်နံပါတ်1ကိုရှင်းနှိပ်တာနှိပ်လို့ရှိရင်သူကဒီမှာfunction 5ခုပါတယ်ပေါ့နော်တော့ Facebook မို့သွားမယ်ပြီးရင်ကျွန်တော်တို့ Facebook ကနေ permission ယူမယ်ယူရင်ကျွန်တော်တို့ unlock file AB ရဲ့ file ကိုရွေးမယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီကောင်ကိုတက်အောင်လုပ်တယ်ပေါ့နော်အဲ့မှာကျွန်တော်တခုပြောချင်တာကတချို့ဖုန်းတွေကျွန်တော်တို့ဒီ OPCAS method သုံးတဲ့ကောင်တွေပေါ့နော် OPCAS method သုံးတဲ့ကောင်တွေကကျွန်တော်တို့ IC ခွာပြီးတော့ဘောက်ထဲထည့်ဖက်တဲ့အခါမှာ OP config ဆိုတဲ့ကောင်လေးပါတယ်ပေါ့နော်အဲ့ကောင်ကျွန်တော်တို့ OPCAS ပြောင်းပြီးတော့ပြင်ထားတဲ့ OPCAS ကိုထည့်ရေးရတာပေါ့ဒါပေမဲ့တချို့ကောင်တွေကျတော့ OP config မဟုတ်ဘူးသူက OPCAS နဲ့လာတဲ့ကောင်တွေရှိတယ်ပေါ့နော်အဲ့လိုဆိုရင် OPCAS နဲ့လာပြီးသားဆိုတော့ကျွန်တော်တို့က GPT ကိုပြင်ကြမလို့ဘူးပေါ့ဗျာအဲ့တော့ဒီကျွန်တော် HyperWord ဒီ 40R တော့ OP config နဲ့ပဲလာနော်ကျွန်တော်ကဒီစစ်တယ်နည်းလေးပြပြချင်တယ်ကျွန်တော်ဒီကောင်လာပြီဆိုလို့ရှိရင်ဒီကောင်ကိုပြင်မဲ့ကိုချိန်မဲ့ global ဒီဖုန်းကပေါ့နော်ကျွန်တော်တို့GPT ပြင်ရမှာလားမပြင်ရဘူးလားသိချင်လို့ရှိရင်ကျွန်တော်တို့ ADB ကနေပဲเนาะ ADB ကနေဒီမှာ OPCAS partition ပါပြီးသားလားမပါသေးဘူးလားဆိုတော့ချက်ကြည့်ကြည့်မှာပေါ့နော် dash နဲ့အဲ့လိုကျွန်တော်စစ်လိုက်လို့ဆိုလို့ရှိရင်ဒီထဲမှာ partition တွေအများကြီးကြာလာပြီအဲ့မှာကျွန်တော်တို့ကြည့်ရမှာဒီမှာ OP config ဆိုတဲ့ကောင်သူက OP config ဖြစ်နေတော့ကျွန်တော်တို့က OPCAS method နဲ့ global chain မှာဖြစ်တဲ့အတွက်ဒီ OP config ဆိုတဲ့နေရာမှာကျွန်တော်တို့ OPCAS ပြောင်းသွားအောင်ကျွန်တော်တို့က GPT ပြင်ပြီးရေးပေးရတယ်ပေါ့နော်တချို့ဖုန်းတွေကျတော့အနည်းစုကတော့တချို့အလုံးတွေမှာကျတော့ OPCAS ဆိုတဲ့ကောင်လာပါပြီးသားပါပြီးတဲ့ခါကျကျွန်တော်တို့ကGPT ပြင်ကြမလို့ပဲနဲ့ကျွန်တော်တို့အဲ့တော့နေ API လေးစားထိုးပြီးတော့ global တန်းချိန်လို့ရတယ်ပေါ့နော်ဟုတ်ပြီဒါမှမဟုတ်ဒီလိုစစ်လို့ရှိရင်သူအများကြီးကြာလာမှာဒါမှမဟုတ်ကိုကတစ်ခုလေးစစ်ချင်တာပေါ့နော် partition တစ်ခုလေးကိုရွေးပြီးစစ်ချင်တယ်ဆိုရင်လည်းရတယ်ကျွန်တော်တို့ကဘာကိုစစ်မှာ OP config ကိုစစ်ကြည့်မှာလားဆိုရင် OP config ပေါ့နော် config ဆိုပြီးရိုက်ကြည့်လိုက်ဒီလိုရှိတယ်မှာတော့ OP config ဆိုတဲ့ကောင်လေးပေါ်လာပြီနော်ဒါတော့ဒီနေရာမှာ OP config ပေါ့နော်ဒီနေရာမှာ OPCAS ပါပြီးသားဆိုရင်တော့ OPCAS ကိုတန်းစစ်လို့ရတယ်နော်ကျွန်တော်ပြန်စစ်လို့ရှိရင်လည်းဒီမှာ OPCAS ကရလို့ရတယ် OPCAS
ထည့်ကြည့်လို့ရှိရင်ဒီမှာ OP cat ဆိုတဲ့ကောင်မပါသေးဘူးမပါသေးတဲ့အတွက်ဒီမှာဘာမှမပြမှာမဟုတ်ဘူးဒီမှာတော့ OP config ဆိုတဲ့ကောင်ပါတယ်အဲ့တော့ကျွန်တော်တို့ OP cat ပါပြီးသားဆိုတော့လို့စစ်လို့ရှိရင် OP cat partition ပြပြီအဲ့လိုဆိုကျွန်တော်တို့က GPT ပြင်ကြမလို့ပေါ့နော် global တန်းချိန်လို့ရတယ်ဒါတော့အခုဒီမှာ OP cat ဆိုပြီးပြနေတော့ OP config ဆိုပြီးပြနေတော့ကျွန်တော် GPT ပြင်ပေးရမှာပေါ့နော်ဟုတ်ပြီဒါစစ်တယ်နေပါအဲ့တော့ကျွန်တော်တို့ဒီကောင် global ချိန်ကြီးမယ်ဆိုရင်တော့ဒီ script လေးကို run လိုက်မယ်နော် script လေး run ပြီးလို့ရှိရင်ဒီမှာရှေ့ဆုံးပြန်သွားလိုက်မယ်သွားလို့ရှိရင်ဒီမှာနံပါတ်1ပေါ့နော်နံပါတ်1ကိုနှိပ်လို့ရှိရင်function လေးပါမယ်အဲ့တော့ကျွန်တော်တို့အခုဒီကောင် ADB ချိန်ထားလိုက်မယ်နော်ဒီဒီဘက်က ADB ချိန်ထားမှာချိန်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာနံပါတ်1ကိုနှိပ်လိုက်မယ်ဆိုရင်သူက Facebook ရောက်သွားလိမ့်မယ်အခုကသူက 4DR 5G ပေါ့နော်သူက OS က302တင်ရတယ်ဒီအနေထား permission ရတယ်ပေါ့နော်အဲကြောင့်ဒီကောင်ကို302တင်လိုက်တယ်သူ Facebook ရောက်ချက်ဆောင်းလိုက်မယ်နော်ပြီးရင်ကျွန်တော် another ချက်ခောက်ပြရပါနောက်ဆိုဘာလို့ကျွန်တော် function 2 run တဲ့ခါကျလို့ဆိုလို့ရှိရင် command တွေချုပ်ကုန်ပါဆို another ခောက်ပြီးရင်သူ screen ရှင်းသွားလိမ့်မယ် Facebook ရောက်ပြီပေါ့နော် Facebook ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ Facebook ကနေ permission ယူမယ်ပေါ့နော်အဓိက root access လိုချင်တာပေါ့အဲ့ဒါ root access ရမှာကျွန်တော်တို့ ADB ကနေပြီးတော့ Android ရဲ့ API ကိုအစားထိုးရမှာပေါ့နော် GT command သုံးပြီးတော့အဲ့တော့ကျွန်တော်နံပါတ်2ကိုနှိပ်လိုက်မယ်နှိပ်လို့ရှိရင်သူဒီမှာ permit success ဆိုပြီးပြသွားပြီနော်ဒီနားမှာ fail ပြတဲ့ကောင်တွေဆိုတော့မရ OS 3ဖြစ်နေပြီမဲ့ဒီနားမှာ permit fail ဆိုတဲ့ကောင်တွေဆိုတော့မရဘူးပေါ့နော်ဘယ်လိုကောင်တွေမရဘူးအဲ့တော့ကျွန်တော်ဒီဘင်ထဲမှာပေါ့နော်ဒီမှာ log 1ဆိုတာရှိတယ်အဲ့ထဲမှာဆက်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ okay ပေါ့နော်တကယ်လို့အဲ့ permit မရတဲ့ကောင်တွေဆိုတော့ဒီနားမှာ unknown command ဆိုပြီးပြနေမှာနော်အဲ့လိုကောင်မျိုးတွေဆိုတော့မရဘူးဒီမှာလာကြည့်ချင်လည်းရတယ်ဒါမှမဟုတ်ဘူးဆိုရင်ဒီမှာလည်း fail ဆိုပြီးပြနေတော့မရဘူး success ပြသွားပြီဆိုတော့ကျွန်တော် permission ရပါပြီဒါပေမဲ့သူကဒီမှာ black screen ဖြစ်နေရပေါ့နော် black screen ဖြစ်နေတာဘာမှမဖြစ်ဘူးကျွန်တော်တို့က another set ခောက်လိုက်မယ်ခောက်ပြီးလို့ရှိရင်ဒီမှာ function 3ကျွန်တော်တို့ကကိုစားထိုးမဲ့ API file ကိုရွေးပေးရမှာနော်အဲကြလို့ရှိရင်နံပါတ်3တစ်ချက်နဲ့နှိပ်ပြီးလို့ရှိရင်ဒီမှာကိုရေးပေးမဲ့API file ပေါ့နော် error နဲ့ API file ဆိုလို့ရှိရင် error နဲ့ API ကိုဆက်ရွေးပေးလိုက်မယ်ဒီ API ဆိုလို့ရှိရင်ဆက်ပါဟိုကျွန်တော်ဒီမှာ error နဲ့ API ကိုဆက်ရွေးပေးလိုက်မယ်နော်ရွေးပြီးတော့ open လုပ်လိုက်မယ်ဒီမှာ file တွေ့သွားပြီပေါ့နော် another set ခောက်လိုက်မယ် screen ရှင်းလိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ရွေးလိုက်တဲ့ API file ကနော် API file ကဒီထဲရောက်လာလိမ့်မယ် API file လေးရောက်လာပြီ API file ရောက်လာပြီဆိုလို့ရှိရင်သူကျွန်တော်တို့နောက်တစ်ဆင့်ကဒီမှာ unlock လုပ်မယ်ပေါ့နော် unlock လုပ်မယ်ဆိုတော့ဒီ API file ကိုခုန Facebook ကနေ permission ယူလို့ရတဲ့အတွက်ဒီ API file ကိုကျွန်တော်တို့ ADB ကနေပြီးတော့ DD command သုံးပြီးသူထည့်ပေးပါလိမ့်မယ်အဲ့တော့ကျွန်တော်နံပါတ်4ကိုတစ်ချက် run လိုက်သူဒီမှာ push လုပ်ရတယ်နော်ပြီးလို့ရှိရင်ဒီမှာစာလေးတစ်ချက်ဖတ်ပြီးပေါ့နော်ဒီမှာသူ right hold တော့ another တစ်ချက်ခောက်ပေးလိုက်မယ်သူရေးသွားလိမ့်မယ်ဒီမှာ success ဖြစ်သွားပြီဖုန်းက reboot လဲသွားတယ်နော်အဲ့သူဒီမှာ Facebook နေထိုင်သူပြန်တက်လာပြီပေါ့နော်ပြန်တက်လာပြီဆိုလို့ရှိရင်ဒါကျွန်တော်တို့ Android နဲ့က API ကိုစားထုတ်တော့အောင်မြင်သွားပြီလို့ပြောလို့ရအောင်မြင် sense ကိုအောင်မြင်ရမှာများပြီးရင်ကျွန်တော်တို့ partition တစ်ခုတော့ဖျက်ကြည့်လိုက်မယ်နော် Facebook က Facebook တည်သွားပြီ Facebook အဖပြီဆိုတာဖျက်ကြည့်လိုက်မယ်ဒါဖျက်လို့ရအောင်ဖျက်ရဆိုတာကျွန်တော်တို့ Android နဲ့ API ကိုစားထုတ်တော့အောင်မြင်သွားပြီပေါ့နော်အဲ့ဒီထားမှာကျွန်တော်ပြောချင်တာကအခုသူ့လက်ရှိ version က OS 3 version ပေါ့နော် OS 3 version ကိုကျွန်တော်တို့က API စားထိုးပြီးတော့ GPT ပြင်ရေးပြီးတော့ကို global ဖုန်းကရေးလိုက်မှာဆိုရင်ကျွန်တော်တို့ download လာအခုက OS 2ပေါ့နော်ဘလို့ပဲ OS 3 version download ရင် OS 3မှာသိအဆင်မပြေတတ်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ OS 2 download တယ် download တဲ့အနေထားမှာအခုလက်ရှိက OS 3ပေါ့နော်အဲ့ကနေပြီးတော့မှကျွန်တော်တို့က OS 2ကိုတန်းဆင်းမယ်ဆိုလို့ရှိရင်အမြင့်ကနေအနည်းကိုဆင်းတယ်ဖြစ်တဲ့အတွက် session တက်ဆိုင်တက်ပါလိမ့်မယ်အဲ့တော့ကျွန်တော်တို့ကဒီကောင် Aaron တစ်ခုလုံးအရင်ရေးလိုက်မယ်နော် Aaron ကိုရေးပြီးတော့မှ Aaron ကိုဂျားကန်ထားပြီးတော့မှဒီ global 2 version ကိုရေးမယ်ပေါ့နော်ကျွန်တော်က201ပေါ့နော်203လောက်ထိရှိတယ်အဲ့ကျွန်တော် Aaron ရေးလိုက်ပါနော် Aaron ရေးမယ်ဆိုလို့ရှိရင်ကျွန်တော်ကတော့ဟို Mi Flat နဲ့ရေးနေရေးမရေးနေတခြားတပ်ပါတီ2သုံးပြီးရေးလို့ရကျွန်တော်ကတော့ဒီ Facebook ကနေပဲဆက်ရေးလိုက်မယ်နော်အဲ့သူရေးနေတဲ့အချိန်မှာဒီကောင်ခဏထားလိုက်မယ်နော်ထားပြီးရင်ကျွန်တော်ဒီနေ့ဂျားထဲမှာပြောစရာရှိတာကဒီ secret တစ်ချက်ဝင်လာမယ်နော်ဒီ secret ထဲမှာဝင်လာလို့ရှိရင်ဒီ page 2ပေါ့နော် GPT ပြင်တာကိုအဲ့ဒီဆက်ပြောနေတယ် GPT ပြင်တာမှာကျွန်တော်နှစ်ခုရှိတယ်ဒီနံပါတ်1ကိုရင်ရှင်းရအောင်နံပါတ်1မှာကျွန်တော်တို့ကကိုယ့်ကို hardware method နဲ့ IC ခေါ်ပြီးပေါက်တဲ့ထည့်ပြီးချိန်မယ်ဆိုရင် OP config ပြနေလို့ရှိရင်ကျွန်တော်တို့ OP cat ကိုချိန်ပေးရမယ်ပေါ့နော်ချိန်မှုအတွက်ကကျွန်တော်တို့ GPT ကိုရေးမဲ့ global firmware တွေကပေါ့နော် GPT main 0နဲ့ GPT bucket 0ကိုပြင်ပေးရတယ်အကောင်တစ်ကောင်ပြင်ပြီးကျွန်တော်တို့ LAN 0မှာ right click ထောက်ပြီးတော့ main 0ကိုရေးမယ်ပြီး bucket 0ကရွေးပေးရလို့ရှိရင်ဒီကောင် OP config ကနေ OP cat ပြောင်းသွားပြီပေါ့ပြောင်းသွားပြီဆိုမှကျွန်တော်တို့က Android နဲ့က API ကိုအစားထိုးလိုက်ထိုးပြီးပြန်တက်လာလို့ရှိရင် Facebook နဲ့တက်လိုက်မယ်ဒါမှမဟုတ် desktop တက်လို့ရှိရင်လည်းပြဿနာမရှိဘူး Facebook ဝင်ပြီးလို့ရှိရင်ကျွန်တော်တို့ Facebook ကနေကိုရေးမဲ့ global firmware ကိုရေးလိုက်လို့ရှိရင်တော့ဒါ global ဖြစ်သွားပြီပေါ့နော်ကိုရေးမဲ့ global firmware ပြီး OP ကထည့်ပြီးရေးရတာပေါ့နော် OP ကထည့်ပြီးရေးကို global ဖြစ်သွားပြီဆိုလို့ရှိရင်ရပြီပေါ့နော်ဒါက
GPT ပြင်လိုက်ဒီတစ်ချက်ပြောနေလို့အဲ့တော့ကိုကhardware နည်းရချင်းချင်း software နည်းရချင်းချင်း GPT ပြင်မယ်ဆိုလို့ရှိရင်ကိုရေးမဲ့ global firmware တွေကပေါ့နော်ဒီ global firmware တွေကဒီ global firmware တွေက GPT main စီဒါ hardware နည်းရဆိုပြောတာနော် hardware နည်းရချိန်မယ်ဆိုရင် GPT main 0နဲ့ bucket 0ကိုပြင်ပေးရမယ်ပေါ့အဲ့တော့ GPT main 0ကိုGPT main 0 copy ယူပြီးရင် GPT bucket 0 GPT bucket 0လည်း copy ယူပြီးလို့ရှိရင်အကောင့်တစ်ကောင် copy ယူပြီးကျွန်တော်ဒီ script folder ထဲမှာ GPT ဆိုတဲ့ဟာလေးပါတယ်ပေါ့နော်အဲ့ GPT ဆိုတဲ့ပါတယ်ကိုဒီကောင်တစ်ကောင်ပေးသွားချလိုက်ပေးချလိုက်ဒါဘိုး0ကျွန်တော်ခဏဖြတ်လိုက်မယ်ချပြီးလို့ရှိရင်ကျွန်တော် script လေးကိုပြန် run လို့ရပြီscript လေးကိုပြန် run မယ် run ပြီးလို့ရှိရင်ဒီမှာတော့မပြင်ခင်မှာကျွန်တော်တို့ဒီကောင်မပြင်ခင်မှာကျွန်တော်ဒီကောင် hashtag ဆက်ကြည့်ကြည့်လိုက်နော် hashtag ကြည့်လို့ရှိရင် main 0ဒီကောင် hashtag ဆက်ကြည့်လိုက်ကြည့်လို့ရှိရင်ဒီကောင် OP config ဆိုပြီးဒီထဲမှာရှိနေလိမ့်မယ်နော်အဲဒီမှာတော့ OP config ဆိုပြီးရှိနေတယ်ကျွန်တော် main 0ကိုကြည့်လိုက်အဲ့တိုင်းပဲပြနေမယ်နော် main 0ရဲ့ bucket 0ရဲ့နှစ်ခုလုံးကြည့်လိုက်ကြည့်လို့ရှိရင်ဒီမှာလဲ OP config ပဲဒီကောင်နှစ်ကောင်ကျွန်တော်တို့က OP cat လေးပြောင်းအောင်ချိန်ပြီးတော့ပြန်ရေးလိုက်လို့ရှိရင်OP config ကနေ OP cat ပြောင်းသွားပြီဆိုကျွန်တော်တို့ global ချိန်လို့ရပြီပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီကောင်နှစ်ကောင်ပြင်မယ်ပေါ့နော်ပြင်တာကျွန်တော် script ထဲမှာပါပြီးသားပဲအဲ့ page 2သွားလိုက်သွားပြီးနံပါတ်1က patch GPT ပြင်တာပေါ့နော်အဲ့တော့နံပါတ်1နှိပ်ပြီးလို့ရှိရင်ဒါပြင်သွားပြီကျွန်တော်ဒီထဲမှာ၄ခုထည့်ရေးတာပေါ့နော် main 0ရဲ့ bucket 0ရဲ့ပြီးတော့ bow 0ပြင်တာရယ် software only ကချိန်ဖို့အတွက် bow 0ပြင်တာရယ်ပြီးတော့ PGPT ပေါ့နော်ဒါ MDK အတွက်ပေါ့နော် primary GPT PGPT ကိုပြင်ပေးလိုက်မယ်ဒါ MDK အတွက်ပေါ့၄ခုရေးတာမဟုတ်တော့နှစ်ခုတည်းပြင်သွားပြီဆိုတော့ရတယ်ဒါပြီဆိုတော့ခုနကျွန်တော်တို့ဒီကောင်ကို hashtag ဆက်ပြန်ကြည့်လိုက်မယ် main 0ကို hashtag ဆက်ထည့်လိုက်မယ်ပြီးခုနဒီနားမှာ OP config ဆိုတဲ့ကောင်လေးက OP cat ပြောင်းသွားလိမ့်မယ်နော်ဒီမှာဆက်ကြည့်လိုက်မယ်အဲဒီမှာ OP cat ပြောင်းသွားပြီနော်ပြီးနောက်တစ်ခုကbucket 0ပေါ့ bucket 0ရဲ့ direct set ဆွဲထည့်ကြည့်လိုက်ထည့်ကြည့်ပြီးလို့ရှိရင်အောက်နေနဲ့ဆွဲချလိုက်မယ်အဲ့လို့ရှိရင်ဒီနားမှာလည်းခုန OP config ကနေ OP cat ဆိုတဲ့ကောင်ပြောင်းသွားပြီပြောင်းသွားပြီဆိုတော့ကျွန်တော်တို့ဒီကောင်နှစ်ကောင်ကို hardware နည်းရချိန်နေဆိုရင်တော့ပေါ်ထဲထည့်ပြီးတော့nan 0မှာထောက်ပြီးတော့ main 0နဲ့ bucket 0ကိုရေးပေးလိုက် OP cat ပြောင်းပြီပေါ့နော်ပြောင်းပြီးလို့ရှိရင်ကျွန်တော်တို့ APL လေးအစားထိုး APL က slot update ဖြစ်နေတဲ့ကောင်ပေါ့နော် A ဆို A B ဆို B မှာအစားထိုးပြီးလို့ရှိရင်ပြန်တက်လာရင် first ကနေပြီးတော့ကျွန်တော်တို့ပြင်ထားတဲ့ global firmware ပေါ့နော် OP cat ပါတယ် global firmware OP cat ကိုပြင်ထားဖြစ်ဖြစ် line mode က down လာတဲ့ global firmware ဖြစ်ဖြစ်ထည့်ပြီးရေးလို့ရှိရင်ဒီကောင် global ရပြီပေါ့နော်ဒါက hardware နည်းရပြောတာအခုကကျွန်တော်တို့က software နည်းရဆိုလို့ရှိရင်ကျွန်တော်တို့က software နည်းရ global ချိန်မှာအခုကျွန်တော်အဲ့လိုရေးတာတက်လာပြီပေါ့နော်အဲ့လိုရေးတာတက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ကခုန OP config ဖြစ်နေတဲ့ကောင်ကို OP cat ပြောင်းမယ်ဆိုလို့ရှိရင်ကျွန်တော် GPT ပြင်ပြီးရေးပေးရတယ်အဲ့ဒါကျတော့ကျွန်တော်တို့က BGPT ဒီကိုရေးမဲ့ global တွေက bow 0ကိုပြင်ပေးရတယ်ပေါ့နော်ကျွန်တော်ခုနဒီထည့်ထားတဲ့နှစ်ကောင်ကိုကျွန်တော်ဖြတ်လိုက်တော့မယ်နော်ထည့်ပြီးကျွန်တော်ကိုရေးမဲ့ global တွေကခုနက hardware နည်းရဒီ global firmware တွေက main 0နဲ့ bucket 0အခုက software နည်းရ first ကနေပြီးတော့ကျွန်တော်တို့က GPT ပြင်ရေးမယ်ဆိုလို့ရှိရင် GPT bow 0ပေါ့နော်ဒီ bow 0ဟုတ်ပြီဒီ bow 0ကို copy ယူလိုက်မယ်ပြီးကျွန်တော်တို့ပြင်မဲ့ဒီ GPT ဆိုတဲ့ folder လေးတွေကိုထည့်လိုက်မယ်နော် GPT ဘာလို့ပြင်ရလဲဆိုလို့ရှိရင်ကျွန်တော်ခုန GPT main 0ရော bucket 0ရောနှစ်ခုလုံးဒီ bow 0ထဲမှာလာပေါင်းလာတာပေါ့နော်အဲ့တော့ဒီထဲမှာ OP config ဆိုတဲ့ကောင်နေရာပါလိမ့်မယ်အဲ့တော့ကျွန်တော်ဒီကောင် hashtag ဆွဲထည့်ပြမယ်နော် hashtag ဆွဲထည့်ပြမယ်ထည့်ပြီးဒီကောင်အောင်းနေချလိုက်ဒီကောင်နှစ်ခုလုံးပေါင်းတာဖြစ်တဲ့အတွက်ဒီမှာ OP config ဆိုတဲ့ကောင်တနေရာရှိတယ်နောက်ပြီးအောက်မှာနောက်တစ်နေရာရှိရုံပဲနော် main 0အတွက်ရော bucket 0အတွက်ရောဆိုတော့ဒီအောက်မှာ OP config ဆိုတဲ့ကောင်တနေရာရှိတယ်ဟိုကျွန်တော်တို့ဒီကောင်ကိုပဲ bat နဲ့ပြင်လိုက်မယ်ပြင်ပြီးလို့ရှိရင်ဒီကောင်ကို first ကနေပြီးတော့ကျွန်တော်တို့ဒီ error တင်ထားတဲ့အနေထား first ကနေရေးပေးလိုက်မယ်ဆိုလို့ရှိရင်ဒီကောင်က global နော်ကျွန်တော်တို့ဒီ OP config ကနေ OP cat ပေါင်းလာပြီဆိုလို့ရှိရင်ကျွန်တော်တို့ OP cat ရေးစားထိုးပြီးတော့ global ချိန်လိုက်မယ်ဆိုရင်တော့စာအဆင်ပြေပြီပေါ့နော်ဟုတ်အဲ့တော့ကျွန်တော် back ကိုဆက်ပြန်ရမယ်ရမ်းပြီးလို့ရှိရင်နံပါတ်2ပဲပြီးရင် GPT patch လုပ်မယ်ပြီးသွားပြီပြင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့အခုန OP config ဆိုတဲ့ကောင်နေရာလေးကိုဆက်တော့ပြန်ရှာကြည့်လိုက်ရှာကြည့်လိုက်မယ်ဆိုရင်ဒီမှာ OP config ကနေ OP cat ကိုပြောင်းသွားပြီဟုတ်ပြီအဲ့ဒါနောက်တစ်နေရာသွားကြည့်မယ်နောက်တစ်နေရာမှာလည်းကျွန်တော်ဒီမှာ OP cat ပြောင်းသွားပြီဆိုဒီကောင်ကိုကျွန်တော်တို့ first ကနေပြီးတော့ရေးပေးလိုက်လို့ရှိရင်ဒီကောင် OP config ကနေသူပထမကကျွန်တော်စစ်ပြတာနော်တော့ OP config ဖြစ်နေတာအဲဒီမှာ GPT လေးကိုရေးပေးလိုက်လို့ဆိုလို့ရှိရင်ကျွန်တော် OP config ကနေ OP cat ပြောင်းပါပြီပြောင်းပြီးလို့ရှိရင်ကျွန်တော်တို့ကို down လာတဲ့ global firmware တွေက global firmware ဟိုပြင်ပြီးသား global firmware ဖြစ်လို့ပေါ့နော်အဓိက OP cat ပြင်ထားတာပေါ့နော် OP cat ပြင်ထားတဲ့ကောင် down လာပြီးသားဆိုရင်လည်းအကောင်လေးထည့်ကြည့်လိုက်ပြီးရင် first ကနေပြီးတော့ firmware ရေးပေးလိုက်လို့ရှိရင် down တက်လာပါပြီဟုတ်ပြီအဲ့တော့ကျွန်တော်နောက်တစ်ခုထပ်ပြောချင်တာကဒီကောင်ခုနအဲ့လိုရေးရတဲ့ကောင်ကတက်လာပြီပေါ့နော်ကောင်တက်လာပြီဒီကောင်ခဏထားလိုက်ဦးမယ်ဘာပြောချင်တာလဲဆိုတော့ကျွန်တော်ကအခုဒါhardware နည်းရချိန်တာမဟုတ်ဘူးเนาะ software နည်းရ only ချိန် software နည်းရချိန်တာမဟုတ်မခွာခြင်းဖြစ်တဲ့အတွက်ကျွန်တော် GPT ရေးမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအခုဒါကျွန်တော် bow 0ပြင်လိုက်ပြင်ပြီးလို့ရှိရင်ကျွန်တော်တို့ကဒီရေးမဲ့ global firmware ပေါ့နော်ဒီ global firmware တွေက flower bug ပေါ့ flower bug ပေါ့ဒီမှာဒါကျွန်တော် global firmware တွေက flower bug ပဲအပြင်ခဏထုတ်လာတာเนาะဟုတ်ပြီအဲ့တော့ဒီကောင်ကို notepad ဆက်ကြည့်လိုက်
ဟိုက Facebook ကနေ GPT ပြင်ရေးမှာဖြစ်တဲ့အတွက်နော်ကျွန်တော်တို့ဒီမှာဒီထဲမှာထည့်ရမယ့်စာလေးရှိတယ်ပေါ့နော်အဲ့တော့ဒီမှာရေးပေးတာလေဒီ file ဒီ data လေးပေါ့ကိုကsave ဖြစ်ရှင်လို့ရှိရင်ဒီ global firmware ရဲ့ GPT တွေအကုန်လုံးပေါ့နော်သူကဒီမှာ GPT 4.0ပါမယ် 4.1 4.2 4.3 4.5ဒါသူ့ရဲ့ LAN 0 LAN 5ပေါ့နော်ဒီ GPT 5ကိုဒီ5ကိုကျွန်တော်တို့ Facebook ကနေပြီးတော့အားလည်းထည့်ရေးလို့ရတယ်နော်ဟုတ်ပြီဟော copy ယူလိုက်မယ်ပြီးလို့ရှိရင်ဒီ flower bar ကို set ဖွင့်မှာဖွင့်ပြီးလို့ရှိရင်ဒီဘောစာတွေကဖြတ်လိုက်လည်းရရနော်အဲ့တော့ဒီမှာဒါ any chat တဲ့ကောင်တွေပါမယ်ဒီကောင်တွေအကုန်လုံးကျွန်တော်ဖြတ်ပလိုက်မယ်ဖြတ်ပြီးတော့ဒီမှာ partition တွေရွေးရှိရနေရပါတော့ပြီးရင်ဒီမှာပေးချလိုက်နော်ချပြီးလို့ရှိရင်ကိုက OP card ကိုပါတခါလဲဒီမှာထည့်ရေးခြင်းနဲ့ဆိုရင်တော့ဒီအောက်မှာဒါလေးတစ်ခု copy ယူလိုက်မယ်နော်တခါလဲ OP card ဆိုပါရေးခိုင်းလို့ရဟုတ်ပြီဒီမှာပေါ့နော်သူကဒီမှာ0 ကိုရေးရတာနဲ့သူက OP card ပြောင်းသွားပြီပေါ့ပြောင်းပြီးလို့ရှိရင်တခါလဲဒီမှာ OP card ဆိုပါထည့်ရေးလို့ရတယ်OP card ကိုက OP card ကို.m နဲ့ပေးရင် .m ပြီးပင်နဲ့ပေးရင်ပင်ပေါ့နော်Pcast ဟုတ်ပြီနော်ဒီလိုမျိုးလုပ်ပြီးလို့ရှိရင်သူကဒီမှာ GPT တွေအရင်ရေးသွားမယ်GPT အရင်ရေးသွားပြီးလို့ရှိရင်သူ partition တွေအကုန်လုံးအခုချိန်ရေးသွားလိမ့်မယ်နော်ဒီဘိုး0ပဲရေးပြရလဲရတယ်ဒီကိုက save ဖြစ်နေဆိုရင်တော့ဒီ GPT တွေအကုန်လုံးကိုရေးပေါ့နော်GPT အကုန်လုံးကိုရေးဒါမှမဟုတ်လေဒီဘိုး0ပဲရေး OP card ရေး OP card ကိုရေးပြီးလို့ရှိရင်ဒီအောက်ဟာတွေအကုန်ရေးပြီးလို့ရှိရင် battle line global ရင်းတက်လာမှာပေါ့နော်အခုကျွန်တော်ပြောတဲ့နေသုံးမယ်ဆိုရင်တော့ကိုယ့်ရဲ့ဒီ global firmware ထဲမှာပြင်ထားတဲ့ OP card လေးပေါ့နော် OP card ပြင်ထားလဲသိကြမှာပေါ့ ပြင်ထားတဲ့ OP card လေးကိုရေးလာထည့်ပေးလိုက်နော် copy ယူပြီးရေးလာထည့်ပေးလိုက်သူက flower ဘက်ကရေးတဲ့ခါကျလို့ရှိရင် GPT ရေးပြီးတာနဲ့ဒီထဲမှာကိုထည့်ထားတဲ့ OP card လေးပေါ့သူကထားလဲရေးသွားမယ်ပြီးကျန်တဲ့ဟာတွေအကုန်ရေးပြီး battle line နဲ့ global ရင်းတက်လာမှာပေါ့နော်ဟုတ်ပြီကျွန်တော်အခုအဲ့နည်းလေးပြောမှာမဟုတ်ဘူးနောက်တစ်ခုကအခုကျွန်တော်တွန်းမဲ့ဟာကဒီပတ်ထဲရပါတော့နံပါတ်2မှာဟုတ်ပြီဒီမှာနံပါတ်2ပေါ့နော်ဒီနံပါတ်2ကိုပြောမှာခုနကကျွန်တော်နံပါတ်1ကိုရှင်းတာခုနံပါတ်2ကိုပြောမှာဆိုဒီကကျတော့သူက flat GPT ရ OP ကသူကကျွန်တော်တို့ပြင်ထားတဲ့GPT 4.0တစ်ခုတည်းပေါ့နော်ဒီ GPT 4.0တစ်ခုတည်းကိုရေးမယ်ခုနကတော့ကျွန်တော်ကဟိုပထမနီးကတော့ GPT တွေအကုန်လုံးကိုရေးတာပေါ့0 to 5အကုန်ရေးတယ်အဲ့နီးဒါကို save ဖြစ်ရှင်တော့အကုန်ရေးပေါ့နော်ရေးတယ်ရေးပြီးလို့ရှိရင် OP cast ကိုရေးတယ်ပြီးကျန်တဲ့ partition တွေရေးတယ်ဒါကတော့ကျွန်တော်ခုနပြင်ထားတဲ့ GPT 4.0တစ်ခုတည်းပဲဒီကောင်ကိုရေးမယ်ပြီးလို့ရှိရင် OP cast ကိုပါတခါတည်းရေးလိုက်မယ်ဒီတခါတည်းရေးလိုက်တဲ့ခါကျတော့ကျွန်တော်တို့က OP cast ဆိုတဲ့ကောင်ကို firmware ထဲမှာတွက်ထည့်ပေးတာလည်းမလိုတော့ဘူးเนาะထည့်ပေးရကြမလို့ထည့်ရလဲဘာမှမဖြစ်ထည့်ရပေးကြမလို့တော့ဘူးပြီးရင် GPT တခါတည်းပြင်ပြီးတခါတည်းရေးပြီးရင်သူက Facebook ကနေကျွန်တော်ကျန်တဲ့ partition ရေးလိုက်လို့ရှိရင်ရတယ်เนาะအဲ့တော့ကျွန်တော်ရေးဖို့အတွက်ဆိုလို့ရှိရင်ကျွန်တော်ခုနပြင်ထား GPT 4.0ရှိတယ်အဲ့တော့နံပါတ်2ကိုတစ်ချက်နှိပ်ပြီးတယ်နှိပ်လို့ရှိရင်သူကဘာဖြစ်မလဲဆိုလို့ရှိရင်ကိုရေးမဲ့ OP cast file လေးကိုရွေးပေးရမယ်เนาะ OP cast အဲ့ဒီမှာကျွန်တော် OP cast ရှိတယ်အဲ့ကောင်လေးကိုရွေးပေးလိုက်မယ်ပြီးလို့ရှိရင်သူကဒီမှာ OP cast found successfully ဆိုလို့ရှိရင်ကျွန်တော်ခုနပြင်ထား GPT ပေါ်ထည့်တော့ကြည့်လိုက်ကြည့်ဒီမှာ OP cast ဆိုတဲ့ partition လေးရောက်နေပြီဟုတ်ပြီအဲ့ကောင်ကိုကျွန်တော်တို့က GPT လေးတစ်ခါလေးရေးမယ်ပြီးလို့ရှိရင် OP cast ဆိုလဲ password တစ်ခါလေးရေးမယ်เนาะဟုတ်ပြီကျွန်တော်တို့အဲ့လိုရေးမယ်နော်ရေးမယ်ဆိုလို့ရှိရင်နော်သူက Facebook mode သွားခိုင်းနေပေါ့နော်ကျွန်တော်အဲ့ဒါတစ်ချက်ခောက်လိုက်မယ်ဖုန်းကိုတော့ကြိုးလေးထိုးထားပြီပေါ့နော် ADB တိလို့ရှိရင်သူ ADB ကနေ Facebook ကိုသွားမယ်သွားပြီးလို့ရှိရင်သူဒီမှာ GPT နှစ်ခုလုံးကို GPT ရေးမယ်ပြီးရင် OP cast ဆိုတာရေးမယ်နော်သူဒီdevice တိပါပြီဆိုလို့ရှိရင်ခဏစောင့်နေရဟုတ်ပြီသူကမှ GPT ကိုရေးတယ်ပြီးလို့ရှိရင်သူ OP cast ဆိုတာလည်းရေးသွားတယ်GPT ရေးတဲ့အချိန်မှာ GPT ပြင်တာကကျွန်တော်တို့က OP cast ဆိုတဲ့ကောင်ပြင်တာမှန်သွားလို့ပေါ့နော်မှန်သွားလို့သွားတယ်မှာ OP cast ဆိုတဲ့ partition ကိုတွေ့လို့ဒီ OP cast partition ကိုတစ်ခါလေးရေးပေးသွားတာနောက်မှဆိုတော့သူရေးပေးမှာမဟုတ်ဘူးဒါဆိုရပြီလို့ရှိရင်ကျွန်တော်တို့က Facebook ကနေ firmware ရေးမယ်ပေါ့နော်သူ global firmware ပေါ့ရေးမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘာကိုသတိထားရမလဲဆိုလို့ရှိရင်ကျွန်တော်တို့နေကြအတိုင်းလေးပေါ့နော်အဲ့တော့ကျွန်တော်တို့ flower bag ကိုချက်ဖွင့်လိုက်မယ် notepad နဲ့ချက်ဖွင့်လိုက်ဖွင့်ပြီးလို့ရှိရင်ဒီမှာဒါကဒီ bag ကကျွန်တော်ဖြတ်ထားပြီးသားဟာတွေပါတယ်ပေါ့နော်အစမ်းပြမယ်ဘာပါလဲဆိုရင်ဒီမှာ erase လုပ်တဲ့ကောင်တွေပါတယ်ပေါ့နော် erase လုပ်တဲ့ကောင်တွေဒါခုနကဟို flower bag မှာကျွန်တော်ဖြတ်ထားပြီးသားမို့လို့ erase ဒီကောင်ကဘာ erase လုပ်တာလဲဆိုတော့ကျွန်တော် OP cast ကို erase လုပ်တာကျွန်တော်တို့ကအခုက OP cast ကို Facebook ကနေ direct တစ်ခါတည်းထည့်ရေးပြီးသွားပြီပေါ့နော်အဲ့ဒါမှဒီကောင် OP cast ကိုဖြတ်ချပါလို့ရှိရင်ပြန်တက်လာလို့ရှိရင်အစီအပြေမှာမဟုတ်ဘူး MIUI version cannot be install ပြနေလိမ့်မယ်အဲ့တော့ကျွန်တော်ဒီဖြတ်တဲ့ကောင်ကိုဒီစာသားလေး erase လုပ်တဲ့ကောင်လေးဖြတ်ချလိုက်ပါတော့နော်ဟုတ်ပြီဒါက set ထားအဲ့တော့ကျွန်တော်ဒီမှာရေးမဲ့ flower.bat ဟုတ်ပြီနော် flower.bat ကိုကျွန်တော် notepad နဲ့ဖွင့်လိုက်မယ်ဖွင့်ပြီးလို့ရှိရင်ကျွန်တော်ဒီဘောဟာတွေအကုန်လုံးဒီစာတွေအကုန်လုံးကျွန်တော်မထားတော့ကျွန်တော် partition ပဲတည်တံ့ရေးချင်တာဗျအဲ့တော့ကျွန်တော်ဒီကောင်ကိုမထားတော့ဘူးကုန်ဖြတ်လိုက်နော်ဟုတ်ပြီဟလာ partition ပဲရှိတော့နော်အဲ့မှာတခုသတိထားမှာပါလဲဆိုလို့ရှိရင်ကျွန်တော်တို့က global firmware ကိုစရေးပြီဆိုတော့ねသူကဘာကိုစရေးမှာလဲဆိုလို့ရှိရင် APS ဆိုတဲ့ file ကိုအရင်စရေး
နော်ဒီ API file ကိုရေးတယ်ကျွန်တော်တို့ခါကြလို့ရှိရင်ဗျာအဲ့တော့တို့လေးပိုင်းရေးတဲ့ခါကြလို့ရှိရင်ရေးတယ်အကုန်ရေးပြီးလို့ရှိရင် super ရောက်လို့ရှိရင်ရေးနေနဲ့ fail ရော fail ပြီးလို့ရှိရင်တော့ generate partition တွေရေးအကုန်ကြော်ရေးပြီးလို့ရှိရင်ဒီမှာ reboot လေရောပေါ့နော်အဲ့မှာကျွန်တော်တို့တိုင်ပတ်တာဘာတိုင်ပတ်လဲဆိုတော့ကျွန်တော်က global အခုကကျွန်တော်တို့ရေးလို့ရနေရဆိုတာကအဲ့တော့တွေက API ကျွန်တော် Facebook ကနေရေးလို့ရနေရပေါ့နော်တဲ့ global file လေးကြီးကို API ကြီးကိုအရင်စားထိုးရတယ်ထိုးပြီးလို့ရှိရင် super တွေပါရေးနေနဲ့ fail ကျိုးတွေပါပြုတ်တာဖြစ်လွတ်တာဖြစ် fail သွားလို့ဆိုလို့ရှိရင် design တက်ရင်တက်ပြီးလို့ရှိရင်ကျွန်တော်တို့က Facebook ပြန်ဝင်ပြီးရေးမယ်ဆိုရင်လည်းသူအဲ့တော့တွေက API မရှိရဖြစ်တဲ့အတွက်ကျွန်တော်အဲ့ရကျွန်တော် IC ခွာယူပေါ့နော်အဲ့တော့ကျွန်တော်တို့က save ဖြစ်အောင်လုပ်လိုက်ရနေရှိတယ်နော် save ဖြစ်အောင်လုပ်မယ်ဆိုလို့ရှိရင်သူ fail သွားလဲပြဿနာမရှိဘူးကျွန်တော်တို့ဒီမှာ API အရင်ရေးတဲ့ကောင်လေးပေါ့နော်ဒီ API ဆိုတဲ့ကောင်လေးဒီ API ဆိုတဲ့ကောင်လေးကိုကျွန်တော်တို့ကသူ partition တွေအကုန်ရေးပြီးတော့မှသာစားထိုးအောင်ပေါ့နော်အဲ့တော့ကျွန်တော်ဒီနားလောက်မှာစလောက်မချင်းကြီးမှာတော့ကျွန်တော်ပေးချလိုက်နော်ပြီးလို့ရှိရင်ကျွန်တော်ဒီဘက်မှာဒီ API အရင်ရေးတဲ့ကောင်လေးကိုဖြတ်လိုက်မှာနော်ဒီကောင်လေးတော့အရင် copy ပြီးအောက်မှာတွတ်ထည့်တာနော်ဟုတ်ပြီထည့်တာပြီးတော့ဒီမှာဒီမှာရေးနေနဲ့ fail လဲပြဿနာမရှိဘူးဘာလို့ဆိုတော့ဒီမှာအောက်ဆုံးရောက်မှတာသူက API ကိုစား global တဲ့ API စားထိုးမှာပေါ့နော်ဒီမှာ fail လို့ရှိရင်လည်းကျွန်တော်တို့ကလက်ရှိဖုန်းထဲမှာကအဲ့တော့နဲ့က API ပဲရှိနေဦးမှာဖြစ်တဲ့အတွက်ကျွန်တော်တို့က Facebook ကနေရေးလို့ရနေမှာဖြစ်ပါတယ်အဲ့တော့အကောင့်လေး copy ယူလိုက်ပြီးဒီမှာထည့်ပြီးလို့ရှိရင်ဘတ်ကိုစေးလိုက်နော်အဲ့ဒီအပေါ်ဆုံးမှာထည့်ထားတဲ့ API လေးတော့ဖြတ်လိုက်ဒီအကောင့်လေးဒီအောက်မှာလာထားပေးလိုက်သူကဒီမှာ partition လေးအကုန်ရေးမယ်ရေးလို့ပြီးသွားတော့မှနောက်ဆုံးပြီးသွားတော့မှသူ API လေးကိုစားထိုးရပေးလိုက်မယ်နော်ပြီးသွားပြီဆိုတော့ပြဿနာမရှိတော့ဘူးပြီးနော်သူ slot ကလည်း A ပဲနော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဟို analog တခြား mi flat သုံးပြီးရေးနေရေးပေါ့နော်မရေးချင်ဆိုတော့ကျွန်တော်တော့အဲ့2တွေမသုံးတော့ဘူးဒီကနေ Facebook ကနေပြီး flower ဘက်ကိုသုံးပြီးရေးလိုက်တော့နော်ဟုတ်ပြီအဲ့တော့ဒီကောင်ခု Facebook ဝင်တာအနေထားနေပဲဒီ global firmware ကို global firmware ဝင်လိုက်မယ်ပြီးလို့ရှိရင် OBCAS လည်းရေးပြီးပြီ GPT လည်းရေးပြီးဆိုတော့ပြဿနာမရှိအဲ့တော့ဒီ flower ဘက်ကိုပဲ22ပြီးသုံးပြီးရေးလိုက်မယ်နော်အဲ့တော့သူရေးသွားပြီကျွန်တော်ပြန်ထုတ်လို့ရှိရင်တော့ global အနေနဲ့တက်လာမှာပေါ့နော်ကျွန်တော်တော့ page 2မသုံးတော့ဘူးဒီကောင်လေးကျွန်တော်နည်းနည်းကြော်လိုက်မယ်နော် super ရေးရင်ဒီကောင်လေးကြာအောင်ပါနည်းနည်းကြော်လိုက်မယ်ဒီမှာအဲ့ဒါမတက်ပါဘူးအကုန်ရေးလို့ရရနော်ဒီကောင်လေးပြီးတော့မယ်နော်ဟုတ်ပြီပြီးသွားပြီနော်ပြီးသွားပြီဆိုလို့ရှိရင်ဒီကောင်လေးဆက်တက်တာနော် ဟုတ်ပြီအဲ့တော့ဒီကောင်လေးကိုတင်ပေးလိုက်ပေါ့နော်တင်ပေးလို့ရှိရင်ဒီနှစ်ခုကတော့ပါမှာမဟုတ်ဒီကတော့ကျွန်တော်ဆန်းထားတဲ့ဟာတွေအတူတူပဲသုံးခုလောက်အတူတူပဲနော်ကျွန်တော် function တခြားဟာလေးထည့်ရတဲ့ဟာတွေဒီကောင်လေးတော့မထည့်ပေးဘူးဒီကောင်လေးထည့်ပေးလိုက်မယ်ဒီကောင် test ကျွန်တော်ဒီစာလေး copy ယူလို့ရအောင်ထည့်ပေးလိုက်မယ်နော်ဒီနှစ်ကောင်ဖြတ်ပေးလိုက်မယ်နော်ကျွန်တော် OPCAS လေးတော့ထားပေးလိုက်မယ်နော် OPCAS ကတော့ရှိပြီးသားဖြစ်မှာပါနော်ကျွန်တော်ထည့်ပေးလိုက်တော့ဘူးရှိပြီးသားဖြစ်မှာပါနော်ပြီးတာ line 1 down တဲ့ဟာတွေမှာ OPCAS ပါပြီးသားပဲလေဘယ်လိုပေါ့နော်မောင်းနေလော့တွေမင်းဘယ်လိုဟောလဲကျွန်တော် post ထားတဲ့ဟာမျိုးနော် AP ရဲ့ဒါကတော့ ABA ကတော့အဲ့လိုနေရာမှာကျွန်တော်ထည့်ပေးလိုက်မယ်ဒါအဖပြီးတော့ဘာမှမဟုတ် new byte တွေပဲအဲ့ဒါဘာလဲဆိုတော့ကျွန်တော်ဒီဒီမှာပါပြီးတော့ Android 15 alpha ပြီးပေါ့နော် Android 15 alpha ပြီးကျွန်တော်ဒီမှာနံပါတ်3မှာပါတယ်ပေါ့နော်နံပါတ်3ထည့်လို့ဆိုလို့ရှိရင်ဒီမှာသူလည်းတူပဲသူလည်းADB ရဲ့ ADB ချက်ရတယ် ADB ကနေ Facebook သွားမယ် Facebook ကနေ permission ယူမယ်ပေါ့နော် rule set ရပြီဆိုလို့ရှိရင် ADB ကနေပြီးတော့ alpha ပြီးပိုင်းသွင်းတာပေါ့နော် alpha ပြီးလောကြတော့သူကကျွန်တော်တို့ alpha ပြီးပဲကြော်ပြီးတဲ့ခါကျလို့ရှိရင်စခွင်တော့ထဲမရတာလို့ပါလို့ဆိုလို့ရှိရင်သူကalpha b ဆိုတဲ့ partition ထဲမှာသူကစေကြံနေလို့ပေါ့နော်အဲ့ဒါကိုကျွန်တော်တို့က new byte 0ချိန်ပြီးပြန်ရေးပေးလိုက်ရတယ်ပေါ့နော်အဲ့ဒါကိုပဲအခုကကျွန်တော်တို့က Facebook permission ရတယ်ဆိုတော့ခွာကြမလို့တော့ဘူးမလို့တော့ဘဲနဲ့ဒီတိုင်း ADB ကနေသွင်းတာပေါ့နော်ဒီလိုပါပဲသူလည်းဒီ ADB တော့ဟို ADB ကနေ Facebook သွား Facebook permission ယူပြီးလို့ရှိရင် alpha b file သွင်းတာပေါ့နော် alpha b file ကဘာမှမရှိဘူးအဲမှာကျွန်တော်တို့ new byte တွေပဲနော် new byte တွေပဲရတယ်ဒီလိုပဲပေါ့နော်အဲ့ဒါဆိုနားလည်မထင်ပါဘူးဒီမှာစာလေးပါနော်ဒါလေး OPCAS ရေးမှဆိုတော့ဒီမှာဒါလေးကို copy ယူ OPCAS လေးပြန်ထည့်ပြီးတော့ကျွန်တော် OPCAS ရေးတာလေးညွှန်းပေးလိုက်ပါနော်
နောက်တစ်ခုကကျွန်တော်တို့ဒီ hardware နည်းရချိန်တဲ့အခါပေါ့နော်နည်းနည်းလေးကြံခဲ့မှာဆိုလို့ hardware နည်းရချိန်တဲ့အခါမှာချိန်တဲ့အခါကျလို့ရှိရင်ကျွန်တော်တို့ကGPT main 0နဲ့ bucket 0ကိုနော် GPT main 0နဲ့ bucket 0ကိုပြင်တယ်ပြင်ပြီးရေးတဲ့အခါမှာ OPCAS ပြောင်းသွားတယ်ပေါ့ပြောင်းသွားပြီးလို့ရှိရင်ကျွန်တော်တို့က APS စားထိုးပြီးတော့တက်လာတဲ့အခါမှာ password ဝင်နေတဲ့အခါကျ firmware ရေးမယ် password ကနေရေးမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီထဲမှာ original OPCAS ကိုရေးမယ်ဆိုတဲ့ကောင်လည်းပါမှာမဟုတ်ဘူးနော်မဟုတ်အဲ့တော့ကျွန်တော်တို့ကဒီမှာ hardware နည်းရချိန်နေဆိုရင်ဒီမှာညွှန်းပေးရမယ်ပေါ့နော်OPCAS ကိုဒီ password ရေးတဲ့ခါမှာရေးမယ်ဆိုပြီးတော့ထည့်ရေးမယ်ဆိုပြီးတော့ညွှန်းပေးရမှာနော်အဲ့ဒါကျွန်တော်တို့ဒီမှာဒီနားလေးမှာတနေရာပေါ့ဗျာနော်စာသားတစ်ကြောင်းလောက် copy ယူလိုက်ဒီဝင်တနေရာမှာဒီကောင်လေးကိုပေးချလိုက်ချပြီးလို့ရှိရင်ဒီမှာ OPCAS ဆိုတဲ့ကောင်လေးထည့်ပေးလိုက်နော် OPCAS နော်ပြီးဒီမှာအဲ့ OPCAS လေးကိုရေးမဲ့ global ထဲမှာသွားထည့်ပေးရတယ် global file တော့သွားထည့်ပေးရတယ်ပေါ့နော် image အောင်မှာသွားထည့်ပေးရတယ်ဒီကွာဒီမှာ OPCAS IMG နဲ့ပေးရဆို IMG bin နဲ့ဆို bin နဲ့ပေးရဆို bin ပေါ့နော်ဒီမှာ error တက်လို့ရှိရင်bin လို့OPCAS လိုလေးညွှန်းမိလိုက်နော်လိုလေးညွှန်းမိလိုက်ပြီးလို့ရှိရင်ကျွန်တော်တို့ဒီ global ထဲမှာ down လာပြီးသားဆိုတော့ဒီမှာ OPCAS ပါပါပဲနော်ကိုယ့်ကိုအသစ် down ပြီး OPCAS ပြင်လာတဲ့ကောင်ဆိုတော့ပြင်လာတဲ့ OPCAS လေးဒီ firmware တွေကိုသွားထည့်ပေးလိုက်နော်ဝယ်ချင်တာဗျာဒီမှာပြင်လာတဲ့ OPCAS ပေါ့ဒီ OPCAS လေး global firmware ထဲ image တွေမှာသွားထည့်ပေးလိုက်ပေးချလိုက်နော်ချပြီးလို့ရှိရင်ဒီ OPCAS ကိုရေးမယ်ဆိုတဲ့ဟာကကျွန်တော် firmware ဒီ website က down လို့ရှိရင်တော့ပါမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကပါဝါကိုညွှန်းပေးရပါတော့ဒီအဆင်ပြေရတဲ့နေရာမှာပေါ့နော်စာလေးကြောင်းလောက် copy ယူလိုက်ယူပြီးကိုထဲမှာပေးချပြီးတော့နာမည်လေးချိန်ပေးလိုက်ပေါ့ OPCAS IMG နဲ့ပေးတာ IMG နဲ့ပေါ့နော်ဒါလေးပြောတာကြံခဲ့မှာဆိုလို့ပါနော်ဒါ hardware နည်းရချိန်တဲ့အခါမှာ GPT ပြင်ရေးပြီးတော့မှ APS စားလို့ Facebook ကနေရေးတဲ့အခါမှာဒီညွှန်းတဲ့ကောင်လေးကြံခဲ့မှာဆိုလို့နော်ဒီထဲမှာလည်း OPCAS ထည့်တာပေါ့နော် MGS ဆို MG ပင်ဆိုပြီးထည့်ထားလိုက်ပြီးဒီမှာ first flower ပေါ်မှာနှိမ့်ပေးတာအခုက software နည်းရချိန်မဲ့ဟာတော့ကျွန်တော်ဒီ video ထဲမှာရှင်းပြပေးတာပါဘာမှဒီထဲမှာထည့်ကြမလို့ကျွန်တော်တို့က Facebook ကနေခါလေးရေးလိုက်တဲ့အခါမှာOPCAS ကိုရေးမယ်သွားရေးမယ်ဆိုတဲ့ကောင်လည်းညွှန်းကြမလို့တော့ဘူးပေါ့နော် GPT ပြင်ထားလဲဘိုး0ကိုပြင်တာကျွန်တော်ဒီ video မှာပါပြီးသားပါအဲ့တော့ကျွန်တော်ဒီကောင်လေးကိုတင်ပေးလိုက်မှာပေါ့နော်ကျွန်တော်ပြောရတဲ့မှာအမှားလေးပါဝိုင်းလဲနားလည်ပေးပါလို့ပြောချင်ပါတယ်နော်ဒီကောင်ဖြတ်ပြီးတော့တင်ပေးလိုက်မယ်နော်အဲ့ဆိုတော့ဒီမှာအခုဆိုဒါဒီကောင် global တက်လာပြီနော်အကုန်တက်လာပြီပေါ့နော်တက်လာမှကျွန်တော် version ရေးတစ်ချက်စစ်ကြည့်လိုက်မယ်နော်ကျွန်တော်ဆက်တော့မကြော်တော့ဘူးကြာနေမှာသို့လို့နော်အဲ့တော့ကျွန်တော်ဒီကောင်ကို ADB ဝင်လိုက်မယ်ဘောကဘာကြီးဝင်လိုက်မယ်ပေါ့နော်ဘောကဘာကြီးပဲချက်စစ်ပြလိုက်တော့ဆိုပြီးဘောကဘာရောက်ပြီဆိုရင်ကျွန်တော်တို့ system 1ချက်စစ်လိုက်မယ်နော်ကျွန်တော်တို့ဒီကောင်ဒီအနေထားမှာကျွန်တော်တို့ဒီကိုထည့်ရတဲ့ ADB နဲ့ပေါ့နော်ဒီလို platform ဟို down လာတဲ့ ADB ဆိုမရဘူး site လို့တော့သိတယ်ကျွန်တော်တို့စစ်ကြည့်လို့ရှိရင် unknown command ဆိုပြီးပြနေရအဲ့တော့ကျွန်တော်ကဒီ site လို့ကသုံးမယ်ဆိုရင်သုံးရမယ့် ADB ကကျွန်တော်ဒီ vplat ကို down လာတူဆိုရင်တော့အဲ့ဒါ right click ထောက်ပြီးတော့ open file location နဲ့သွားမယ်ပြီးလို့ရှိရင်ဒီအပေါ်ဆုံးမှာနော်ဒီ ADB ဒီ ADB လေးသုံးလို့ရပါတော့နော် site လို့ကနေစစ်လို့ရတယ်အဲ့ကျွန်တော်တို့ ADB ရေးပြလိုက်မယ်ဒီ ADB ကပ်ပါတယ်ဒီမှာကျွန်တော်တို့အခုတင်လိုက်တဲ့201မှာနော်ဒါတက်လာပြီဒါဆို error ကင်းကင်းနဲ့တက်လာပြီပေါ့နော်ဒါဆိုရပါပြီဒီလောက်ဆိုနားလည်မထင်ပါနဲ့ဒါဆိုဒီလိုလေးရဒီလောက်ပဲပေါ့နော်